ခုကျွန်တော် vancouver မြို့ကနေ2နာရီခွဲ3နာရီလောက်ကားမောင်းပြီးသွားတဲ့ Pemberton မြို့နာက Joffre Lake ကိုသွားနေတာပါအခု Pemberton မြို့ထဲကိုမရောက်ခင်ဝစ်ဆလာမြို့နားမှာတက်စီဆိုင်မှာပေါ့ကျွန်တော်တို့မုံစင်းဝယ်တယ်ပြီးတော့ toilet break ခဏယူတာပေါ့အခုကအော်တိုဘာလာတဲ့ရောက်နေပြီဆိုတော့တစ်ပင်နေစပြီးတော့အယောင်ပြောင်းနေပြီအခုကျွန်တော်တို့ Pemberton မြို့ထဲကိုဖြတ်ပြီးတော့ကားမောင်းသွားပါတယ်Pemberton မြို့ကမြို့သေးသေးလေးပါကားပေါ်ကနေတွေ့ရတော့ဆိုရင်တော့လမ်းဘေးမှာစိုက်ခင်းတွေတော့အများကြီးတွေ့ခဲ့တယ်ဒီ Joffre Lake ကအရန်ကိုနာမည်ကြီးတဲ့ရေကန်ပေါ့အခုကျွန်တော်တို့ရေကန်ကိုသွားမဲ့နေရာကိုနေကင်းဘက်2နာရီလောက်မှရောက်ခဲ့တယ်ပုံမှန်အပြင်တောင်းတက်တဲ့ဆိုရင်တော့မနက်စောစောစတာများပါတယ်ဒါပေမဲ့ဒီ Joffre Lake ကအရန်ကိုနာမည်ကြီးတဲ့အတွက်ကြောင့်မို့လို့အများသောအားဖြင့်လူတွေကမနက်ပိုင်းစောစောလာကြတယ်ပေါ့နော်အဲ့တော့ကျွန်တော်တို့မနက်ပိုင်းလာပြီဆိုရင်လူတွေအရန်များမှာဆိုလို့တမင်တကာနေကင်းဘက်2နာရီလောက်မှလာခဲ့တာအဲ့ဒါလည်းအခုထိကားပါကင်ကကားတွေအပြည့်ပဲအဲ့လိုအရန်စီကားလုံးလုံးလည်းဒီမှာသူက pass system နဲ့ကြိုတင် booking လုပ်ပြီးမှလာရတာပေါ့နော်ဒီတိုင်းလာချင်တိုင်းလာလို့မရအောင်ဒီ Joffre Lake ကိုသွားတဲ့ pass ကကိုသွားမဲ့ရက်မတိုင်ခင်နေ့ရက်လိုမှာမနက်စောကြီး9နာရီမှာ booking လုပ်ရတာပေါ့နော်တကယ်လို့ကိုက weekend မှာလာချင်တယ်ဆိုရင်တော့ pass ကအရန်ခတ်တယ်မနက်9နာရီထိုးရတဲ့သူကစက္ကန့်ပိုင်းအတွင်းမှာကုန်သွားတယ်ပေါ့နော် weekday ဆိုရင်တော့ pass ကအဲ့လောက်ကြီးမခတ်ဘူးပေါ့And they start the train. Have a day. ဒီနေရာကိုလာတဲ့ pass က online ကနေသူက free ယူလို့ရပါတယ်ဘာလို့အဲ့လို pass တွေလောက်တာလဲဆိုတော့ဒီ Joffre Lake က social media မှာအရန်ပေါက်သွားတယ်ပေါ့နော်သူ့ရဲ့ဓာတ်ပုံတွေ story တွေ social media မှာတော်တော်နာမည်ကြီးသွားတော့ဒီနေရာကိုလူတွေတော်တော်များများအရန်စိတ်ဝင်စားကြတယ်နောက်ထပ်နာမည်ကြီးရတဲ့အချက်တစ်ခုကဒီ Joffre Lake ကိုသွားတဲ့တောင်တလန်ကအရန်ကြီးမခတ်ဘူးသူကရေကန်3ခုရှိတယ်ပေါ့နော်ခုပထမဆုံးရောက်တဲ့ရေကန်ကခုနကားပါကင်ကနေ9မိနစ်လောက်လမ်းလျှောက်ပြီးတော့လာရင်ကိုရောက်ပါတယ်ပြီးတော့အဲ့ဒီလာတဲ့လမ်းကလည်းမြေပြန့်ပေါ့နော်အဲ့တော့အသက်ကြီးတဲ့သူတွေလမ်းသိမလျှောက်ချင်တဲ့သူတွေမလျှောက်နိုင်တဲ့သူတွေဆိုရင်ဒီပထမဆုံးတွေ့တဲ့ရေကန်မှာရှုခင်းလာကြည့်ပြီးတော့အပေါ်ကိုဆက်တက်သွားမဲ့သူတွေကိုထိုင်ဆောင်လို့ရတာပေါ့ဒီပထမရေကန်ကလည်းတော်တော်ကိုလှပါတယ်ရေတွေကလည်းပြာနေတာပြီးတော့ရေခဲတောင်ကိုလည်းလမ်းမြင်ရတယ်ခုကျွန်တော်တို့ Middle Lake ကိုသွားနေပါပြီကျွန်တော်ကသူ့မြေပုံမှာပြထားတဲ့အတိုင်းပဲ Lower Lake, Upper Lake, Middle Lake လို့ခေါ်လိုက်မယ်တချို့တွေလည်းမှတ်ရလွယ်အောင် First Lake, Second Lake, Third Lake လို့ခေါ်ကြတယ်ခုကျွန်တော်တို့သွားနေတဲ့ Middle Lake ကခုနရောက်ခဲ့တဲ့ Lower Lake နဲ့တော်တော်ဝေးတာပေါ့နော် Middle Lake နဲ့ Upper Lake နဲ့ကတော်တော်နီးတယ်ခုနရောက်ခဲ့တဲ့ Lower Lake ကနေ Middle Lake ကိုရောက်ဖို့အတွက်တနာရီခွဲလောက်တောင်တက်ရတယ်ဒီတောင်တက်လန်းကကားပါကင်ကနေ Upper Lake ထိ 7.4 km တောင်တက်ရပါတယ် elevation gain ကတော့464 meter တက်ရတယ်ပေါ့နော်rating အနေနဲ့ပြောရမယ်ဆိုရင်တော့ moderate height လို့ပြောလို့ရပါတယ်တချို့တွေအရင် experience ရှိရသူဆိုရင်ဒါကို easy height လို့သတ်မှတ်တာပေါ့နော်တကယ်လို့ကိုက difficult height ဖြစ်ချင်တဲ့ဆိုရင် upper lake ကိုရောက်ရင်ရှေ့ဆက်သွားလို့ရတယ်ဟိုတောင်ပေါ်က glacier ရဲ့အထိသွားလို့ရတာပေါ့ခုနကပြောတဲ့ဒီ Joffre Lake ကိုလာတဲ့ bus ကဒီနေရာကိုလူတွေလာတာများလွန်းလို့နာမည်ကြီးလွန်းလို့ပေါ့နော်ပျက်စီးမှဆိုလို့သူကကန့်တက်လိုက်တာပေါ့သူ့ website မှာရေးထားတာတော့သူကတရက်ကို visitor အယောက်900လာခွင့်ပြုတယ်ပေါ့ဒီ Joffre Lake ကိုလာတဲ့ bus ကနွေရာသီနဲ့စောင်းရာသီပဲလိုတာပေါ့နိုဝင်ဘာလစပြီးတော့သူက pass မလို့တော့ဘူးအဲ့ချိန်ကျရင်လည်းဒီဘက်ကိုလာရတဲ့သူသိမရှိတော့ဘူးပေါ့နော်ရာသီဥတုကအရန်အေးပြီဆိုတော့လူတွေ outdoor activity တွေသိမလုပ်ကြတော့ဘူးအိမ်တွင်းအောင်တဲ့ရာသီဥတုကိုရောက်သွားပြီပေါ့ကျွန်တော်တို့ကနေ့လယ်2နာရီမှစပြီးတော့တက်တာဆိုတော့လမ်းမှာပြန်လာတဲ့သူတွေပဲတွေ့တာများပါတယ်ဒီတောင်တလန်းကအသွားပြန်3နာရီခွဲလောက်ဆိုတော့ကျွန်တော်တို့9နာရီခွဲ6နာရီလောက်ဆိုရင်မမောင်းခင်ကျွန်တော်တို့ကားပါကင်ကိုပြန်ရောက်နိုင်ပါတယ်တော်တော်များများလူရှင်းနေတယ်ဆိုရင်အစောကြီးလာကြတယ်ပေါ့နော်ကျွန်တော်တို့ကတော့စန့်ကျင်ဘက်ပေါ့လူတွေပြန်လောက်ပြီးထင်တဲ့အချိန်နေကင်းဘက်2နာရီလောက်မှလာခဲ့တာဒီတောင်တလန်းကလာရတဲ့သူအရန်များတယ်အရန်စီကားတဲ့အတွက်ကြောင့်မို့လို့သူရဲ့တောင်တလန်းကသေချာလေး maintain လုပ်ထားတယ်ဒီလောက်လာတဲ့သူများရတော့ဒီလမ်းတစ်လျှောက်မှာကျွန်တော်အမိုက်တွေမတွေ့ခဲ့ဘူးအရန်ကိုတန်ရှင်းပါတယ်သူရဲ့တဘာဝအတိုင်းလေးပဲပေါ့
ဒါခုနတောင်တက်လန်းအစားကတွေ့ခဲ့တဲ့လိုဝါလိတ်ကိုလှမ်းမြင်နေရတာပါ Oh, I can see the lake. You can see it. Just taste it. Yeah, there.သူ့ရဲ့ရေကပြနေတာဘယ်လိုပြောရမလဲဆိုရင်အကြောင်းမြတ်ရတနာတစ်ခုလိုပေါ့နော်အယောင်တွေထွက်နေတာပေါ့နောက်ကရေခဲတောင်ကြီးနဲ့ဒီအပြာရောင်မီတယ်လိတ်ကြီးနဲ့ကအရန်ကိုပြေဆုံးတဲ့အရန်လာတဲ့ပကြီးကားကြီးတစ်ချက်လိုပဲမီတယ်လိတ်မှာလူတွေတော်တော်များအနားယူကြတယ်ပေါ့နော်လူတွေလည်းတော်တော်စီးပါတယ်ဒါတောင်အချိန်ကညနေ3 နာရီခွဲလောက်ဖြစ်နေပြီ So even in summer it's cold. Of course in summer it's amazing because No more long? no, yeah, the log is up there. Oh. We can take a picture from there. Yeah. There's going to be a line. Ya tienes puesto una jineta. What is oh. I don't worry. Don't put it here. Are you planning to go there? No, it's very easy. Don't trust him, don't trust him. Similar to this last part, but only technical. ဒီမီတယ်လိတ်မှာရေထဲကျနေတဲ့တစ်တုံးကြီးကလည်း social media မှာအရန်ကို popular ဖြစ်တဲ့ photo spot ပေါ့ကျွန်တော်လည်းအဲ့ဒီတစ်တုံးကြီးပေါ်မှာလမ်းလျှောက်ခဲ့ပါတယ် ခုကျွန်တော်တို့ middle lake ကနေ upper lake ကိုသွားနေပါပြီဒါလမ်းဘေးကနေ middle lake ကိုတစ်ပင်တွေကြားထဲကမြင်ရတာပေါ့သူ့ရဲ့ရေအပြာရောင်ကအဲ့ဒီတစ်ပင်တွေကြားထဲကိုထင်းပြီးတော့ရောင်တွေထွက်နေတာ
မီတယ်လိတ်ကနေအပါလိတ်ကိုသွားတဲ့လမ်းတစ်ဝက်လောက်မှာရေတံခွန်ကြီးတစ်ခုရှိပါတယ်ရေတံခွန်ကနေနောက်ထပ်15မိနစ်လောက်တက်သွားရင်ကျွန်တော်တို့အပါလိတ်ကိုရောက်ပါတယ် ခုကျွန်တော်တို့အပါလိတ်ကိုရောက်နေပါပြီဒီ Joffre လိတ်မှာရှိတဲ့ရေကန်၃ခုကတစ်ခုနဲ့တစ်ခုပုံစံချင်းမတူဘူး၃ခုလုံးကတစ်မျိုးစီလာကြတာပေါ့ဒါအပါလိတ်ကနေခုနရောက်ခဲ့တဲ့ middle လိတ်ကိုလမ်းမြင်နေရတာ အပလိတ်ကနေရာပိုကျဲတယ်။သွားစရာနေရာတွေလည်းများတယ်။အဲ့တော့ရှူခင်းကိုအန်ဂယ်မျိုးမျိုးကနေကြည့်လို့ရတာပေါ့။ဒီမှာ camping လုပ်တဲ့သူတွေဆိုရင်ဒီအပလိတ်မှာ camping လုပ်ကြတယ်ပေါ့နော်။တချို့တွေဆိုရင်ဒီရေကန်ကိုပတ်ပြီးတော့လမ်းလျှောက်ကြတယ်။ပြီးတော့နွေရာသီဆိုရင်တချို့တွေဒီတောင်ပေါ်က glacier တွေအထိသွားပြီးတော့အနီးကပ်ကြည့်ကြတာပေါ့။ကျွန်တော်တို့ကနေ့လာတာနည်းနည်းနောက်ကျတဲ့အတွက်ကြောင့်မလို့အဲ့လိုတွေဆက်သွားဖို့အဆင်မပြေတော့ခဏနေကြရင်မောင်းတော့မှလေ။ဒီအပလိတ်ရဲ့ရေကတော်တော်ကိုငြိမ်နေတာ။အဲ့တော့သူ့ရဲ့ reflection ကမှန်တစ်ချက်ချထားသလိုပဲ။ကျွန်တော်တို့အပလိတ်ကိုရောက်သွားတော့ဒီနေရာမှာလူမရှိသလောက်ပဲတော်တော်များများပြန်ကုန်ကြပါပြီ။ ကဲလို့ glacier ပေါ်တက်ပြီးတော့အနီးကပ်ကြည့်ချင်တယ်ဆိုရင်ဒီလမ်းကြောင်းလေးတိုင်းတက်ရတာပေါ့နော်
ခုကျွန်တော်တို့ကားပါကင်ကိုပြန်နေပါပြီအချိန်ကညနေ9နာရီလောက်ရှိပြီကားပါကင်ကိုရောက်ဖို့အတွက်တနာရီလောက်တော့ရှောက်အောင်ပါပေါ့အဲ့တော့ကျွန်တော်တို့6နာရီလောက်ဆိုရင်ကားပါကင်ကိုရောက်ပြီဆိုရင်မမောင်ခင်ပြန်အောင်ပါပေါ့အပြန်လမ်းမှာမီဒယ်လိတ်ကိုရောက်တော့လူတော်တော်ရှင်းနေလို့ကျွန်တော်တစ်တုံးရွာမှာလမ်းပြန်လျှောက်ခဲ့ပါတယ်အချိန်ကညနေ9နာရီကျော်သွားပြီမဲ့ဒီမှာတစ်တုံးပေါ်မှာလမ်းလျှောက်ဖို့တက်ပုံရိုက်ဖို့စောင့်နေတဲ့သူတွေကရှိသေးတယ် And at the end, when you're close. Exactly, right?ခုကျွန်တော်မီဒယ်လိတ်ကနေထွက်လာပါပြီတောက်လျှောက်အစင်းပဲပေါ့နော်ကားပါကင်ထိကားပါကင်ကိုကျွန်တော်တို့ညနေ6နာရီမမောင်ခင်မှာပြန်ရောက်ခဲ့ပါတယ်အပြန်မှာကျွန်တော်တို့ဝစ်စလာမြို့မှာအိန္ဒိယစားသောက်ဆိုင်မှာဒန်ပေါက်စားခဲ့ပါတယ်